ဒီနေ့အချိန်တိုင်းအတွက်ဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့ဒီနေ့မှလာကြတဲ့ချစ်တဲ့ညီကိုမောင်နှမအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ကျွန်မစံစာတစ်ခုဖတ်ချင်ပါတယ်လို့ဟေရှာယအနာဂတ်ကျမ်းအခန်းကြီး60အခန်းငယ်1 2 3 4ကျွန်မတို့ဟေရှာယ60ခဏခဏဖတ်တယ်ဆိုတော့เนาะအဲ့ဒါဖတ်ရအောင်လေးအထိဖတ်ချင်ပါတယ်တင်ထလောလင်းလောတင်ဤအလင်းရောက်လာပြီထာဝရဘုရားဤဘုန်းတော်သည်တင်ဤအပေါ်မှာပေါ်ထွန်းလျက်ရှိဤကြည့်ရှုလောမောင်မိုက်သည်မြေကြီးကိုဖုံးလွှမ်းလိမ့်မည်ထူထပ်သောမောင်မိုက်သည်လူများကိုဖုံးလွှမ်းလိမ့်မည်သို့တော်လည်းတင်ဤအပေါ်မှာထာဝရဘုရားသည်ပေါ်ထွန်းတော်မူ၍ဘုန်းတော်သည်တင်ဤအပေါ်မှာထင်ရှားလျက်ရှိလိမ့်မည်တပားအမျိုးသားတို့သည်တင်ဤအလင်းသို့၎င်းရှင်ပြန်တို့သည်တင်၌ပေါ်ထွန်းခြင်းအယောင်သို့၎င်းလာကြလိမ့်မည်အရရက်သို့မျောလောခတ်သိမ်းသောသူတို့သည်စုဝေး၍တင့်ထန်သို့လာကြ၏တင်ဤသားသမီးတို့သည်အဝေးကလာ၍တင်ဤအနာမှမွေးစားခြင်းကိုခံကြလိမ့်မည်ဖတ်သွားတဲ့နှုတ်ကပတ်တော်မြတ်ဖြစ်ဘုရားရှင်ကောင်းချီးပေးပါစေခဏလောက်ကျွန်မဆုတောင်းခြင်းပါတယ်ကောင်းမြတ်သောအဖဒီချိန်တိုင်းအတွက်ကျေးဇူးတင်တယ်ကိုရောဖော်ပြသောသတင်းစကားအတွက်နာမတော်ချီးမွမ်းတယ်ဒီသတင်းစကားဟာတမိမဆာ၍အရောက်စီတိုင်းအတွက်ကောင်းချီးဖြစ်စေမယ်ဆိုတာယုံကြည်တယ်ကိုရောလက်တော်ထဲမှာအနန္တယေရှုနာမ၌ဆုတောင်းဆက်ကပ်ပါ၏အာမင်ဟာလေလုယာဖခင်ရဲ့နာမတော်ဘုန်းကြီးပါစေကျွန်တော်တို့ဖခင်ကြောင့်တည်းမှာလာတဲ့အခါမှာနော်အယံမပြောပါနဲ့ပြောကြပါသလားနော်ရှင်ဘုရင်ကြီးဒါဝိဒ်ကဘာပြောလဲအခြားယက်မှာနေတဲ့ယက်တစ်ထောင်တည်းတဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာနေတဲ့တရက်ဟာပူပြီးတန်ဖိုးရှိတယ်တဲ့ဘုရင်ကြီးဖြစ်ပေမဲ့သူဘာစာငတ်လဲငါစာငတ်လေးတကောင်ဖြစ်လိုက်ခြင်း ਨੇ ဘာဖြစ်လို့လဲစာငတ်လေးတကောင်ဆိုရင်ဘုရင်ကြီးဖြစ်တော့နန်းတော်ထဲမှာထိုင်ရတယ် तू อ่ะเนาะပြီးအနှမ်းရင်နှမ်းမှုကိစ္စတွေနဲ့ तू ဟာအလုရှုပ်ရတယ်ဒါပေမဲ့ तू ဘာတောင်းတလဲငါစာငတ်လေးတကောင်ဖြစ်လိုက်ခြင်း ਨੇ ဘာဖြစ်လို့လဲစာငတ်လေးတကောင်သာဆိုရင်ဖခင်ရဲ့အိမ်တော်မှာတဲ့เนาะနေရမှာအတိုက်လေးဆောင်ပြီးဖခင်ရဲ့အကြောင်းရဲ့ထောင်ကလေးမှာ तू ဘာကိုဆွဲလန်းလဲမျက်မှောက်တော်ကိုဆွဲလန်းတယ်သူဘာကိုတောင်းတလဲဖယားသခင်ရဲ့တုတ်ထီချင်းကိုတောင်းတတယ်ဖယားသခင်အတန်ကြားဖို့ဖယားမျက်နာကိုဖူးမြော်ရဖို့သူကအရန်တောင်းတတယ်စာလံ132မှာဆိုရင်ဒါဝိမင်းကြီးရဲ့ဖယားကိုဘလောက်တောင်တောင်းတတယ်စာငတ်တယ်ဆိုတဲ့အကြောင်းကိုမှတ်တမ်းတင်ထားတဲ့တမန်ကျမ်းစာဟာစာလံ132ဖြစ်တယ်အဲ့ဒီစာလံကျမ်းဟာဒါဝိမင်းကြီးရေးတဲ့ကျမ်းမဟုတ်ဘူးဒါဝိမင်းကြီးအကြောင်းကိုတခြားသောသူတွေဟာရေးတာဖြစ်တယ်။ဒါဝိမင်းကြီးကဘလောက်တောင်မှဘုရားကိုစာငတ်လဲဆိုရင်ကိုရောနေရအရက်ကိုရောကိုမဖူးတွေးရခင်ကျွန်တော်အိမ်ထဲလည်းမဝင်နိုင်ဘူးကျွန်တော်ရဲ့အိမ်ယာပေါ်လည်းမတက်နိုင်ဘူးကျွန်တော်ရဲ့မျက်လုံးတွေကိုလည်းမှိတ်ရတဲ့အခွင့်မပေးဘူးလို့ဘုရားကိုစာငတ်တဲ့နှလုံးသားနဲ့သူဟာပထနာပြုနေတဲ့အဖြစ်ကိုကိုရောကြည့်ရှုပေးပါလို့တခြားစာလံဆရာကဒါဝိမင်းကြီးအကြောင်းကိုရေးတာအဲ့ဒီအခါမှာဒါဝိမင်းကြီးအကြောင်းကိုဖယားကအဲ့ဒီအရာကိုတွေ့တဲ့အခါမှာနောက်ဒုတိယပိုင်းမှာဗာရေးထားလဲဒါဝိမင်းကြီးထံသို့နော်မပြောင်းပြတ်နိုင်တဲ့ပဒင်းညင်စကားလာတယ်တစ္ဆာမဖြတ်သောစကားလာတယ်အဲ့ဒါဗာလဲသင်ကိုယ်တိုင်းမဆိုင်သင်ရဲ့မင်းမျိုးဟာနော်ဒီထီးနှံကနေမပြတ်ရဘူးဒါဝိကိုဖယားကတိုးချောင်းသားဘဝကနေဘယင်ဖြစ်စေတယ်ပထမဆုံးဘယင်ဟာရှောလူဖြစ်တယ်ဒါပေမဲ့ရှောလူရဲ့မင်းဆက်ဟာပြတ်ခဲ့ပါတယ်ဒါပေမဲ့ဒါဝိရှောလူရဲ့မင်းဆက်ဟာရှောလူမှာပြီးခဲ့တယ်။သူ့သားယောနသန်ဟာဘယင်မဖြစ်ခဲ့ဘူး။ဒါပေမဲ့ဒါဝိဒ်ရဲ့အချစ်ဆုံးသူငယ်ချင်းဖြစ်ခဲ့တယ်။ဒါပေမဲ့ဒါဝိဒ်ကိုဖခင်ရွေးကောက်တဲ့အခါမှာဒါဝိဒ်ဟာဖခင်မျက်မှောက်တော်ကိုတောင်းတတယ်ဖခင်ကိုစာငတ်တယ်။ဖခင်သခင်ပြုစေလို့တဲ့အရာကို तू ပြုတဲ့အခါမှာအော်ဒါဝိဒ်မင်းကြီးဟာအမားတွေအများကြီးရှိပါတယ်သူ့ဘဝမှာ။သူ့ဘဝမှာအမားတွေအများကြီးရှိခဲ့ပါတယ်။သူများသားများကိုပြစ်မှားတယ်။လူသက်ကိုတတ်တယ်နော်သူမြောက်မကောင်းကြံနဲ့သူ့ဘဝမှာအများကြီးရှိခဲ့တယ်ဒါပေမဲ့သူ့ကိုဖခင်ကပြန်ပြောတိုင်းသူဟာဖခင်သခင်ရှေ့မှာနောင်တရပြီသူဘာပြောလဲကိုရောကိုရောမျက်မှောက်ကကျွန်ုပ်ကိုနှင်ထုတ်တမှုမှုမှာနဲ့သူအကြောက်ဆုံးအရာဖခင်မျက်မှောက်တဲကနေသူဟာနှင်ထုတ်ခံရမှာအကြောက်ဆုံးကိုရောကိုကျွန်တော်တောင်းတပါတယ်ကိုရောကိုကျွန်တော်လိုချင်ပါတယ်လို့အဲ့ဒီတောင်းတသောနှလုံးသားနဲ့ဒါဝိဟာအမြဲတမ်းဖခင်သခင်ထံမှာလာတယ်ပြီးရင်သူ့ဘဝမှာဘယင်ကြီးဖြစ်တော်လဲမာနမကြီးသွားဘူးဒီအရာအားလုံးဟာဖရာเจ้าဖြစ်တယ်ဖရာเจ้าဖြစ်တယ်သူ့သားရှောလမုန်နန်းတက်တဲ့အခါမှာသူ့သားကိုဖရာသခင်အကြောင်းပဲအကြီးအကျယ်သွန်သင်တယ်ဖရာသခင်မင်းနဲ့အတူရှိမယ်ဖရာသခင်သင်နဲ့အတူပါရှိမယ်သင်လှုပ်ဆောင်ဖွေရမှုကြီးကြီးမားစွာရှိတော်လဲဖရာဟာသင်နဲ့အတူရှိမယ်သင်ကိုဘယ်တော့မှမစွန့်ဘူးသင်ကိုပြည့်ပြည့်မထားဘူးလို့ဒါဝိမင်းကြီးကအထိုးဖရာ
ထိုယေရှုပြုနိုင်တဲ့ဖခင်အကြောင်းကိုသူသားရှောလမုန်ကိုကောင်းကောင်းသူပြောခဲ့တယ်။ကောင်းကောင်းဒီအရာကိုသွန်သင်ခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်မတို့တွေ့ရတယ်။သင်ကိုဖခင်ယေရှုပြုမယ်။သင်ကိုဘယ်တော့မှမစွန့်ဘူး။သင်ကိုခိုင်ခန့်စေမယ်။သင်ကိုမဆမယ်။ဖခင်ဟာသင်နဲ့အတူရှိတဲ့ဖခင်ဖြစ်တယ်ဆိုတာရှောလမုန်မင်းကြီးကိုအကြိမ်ကြိမ်သူဟာပြောပြခဲ့တယ်ဒါကြောင့်ရှောလမုန်မင်းကြီးလက်ထက်မှာဖခင်သခင်ကကြီးသောအမှုတွေများစွာပြုတယ်ရှောလမုန်မင်းကြီးကဒါဝိဒ်မင်းကြီးရဲ့သွန်သင်မှုနဲ့အညီဖခင်ကသူ့ကိုလာတွေ့တဲ့အခါမှာရှောလမုန်ဟာဘာတောင်းလဲရှောလမုန်ဟာဖခင်ကပဲငါ့ကိုမဆနိုင်နဲ့ဆိုတဲ့နှလုံးသားသူ့မှာရှိတာဖြစ်တယ်ဒါကြောင့်သူကရွှေလည်းမတောင်းဘူးငွေလည်းမတောင်းဘူးဖခင်ကရှောလမုန်ကိုအကြည့်အရှုကြွားပြီးမင်းဘာလို့လဲစုတောင်းမလဲလို့ပြောတဲ့အခါမှာရှောလမုန်မင်းကြီးကဘာတောင်းခဲ့လဲရွှေလည်းမတောင်းဘူးငွေလည်းမတောင်းဘူးဒီတိုင်းပြည်တိုင်းသူပြည်သားတွေကိုအုပ်ချုပ်နိုင်ဖို့ကျွန်တော်ကိုဉာဏ်ပညာပေးပါလို့တောင်းတာဖြစ်တယ်။အဲ့ဒီလိုမှန်ကန်စွာဩလူတွေကိုအုပ်ချုပ်နိုင်ဖို့အစွမ်းတတိယဖယားကြောက်ပဲသူတပါးအတွက်ဩဖယားကပဲယေရှုပြုနိုင်တယ်ဆိုတဲ့နှလုံးသားနဲ့ဖယားဟာတောင်းတဲ့အခါမှာဖယားသခင်ကဗာပြောလဲမင်းဟာတဲ့မင်းအတွက်မတောင်းဘူးစီးစိမ်လည်းမတောင်းဘူးဂုံသေးလည်းမတောင်းဘူးတဲ့ငါရဲ့လူတွေဣသေလလူမျိုးတွေဘလို့မျိုးအုတ်ချုပ်ရမလဲဆိုဉာဏ်ပညာကိုတောင်းတော့ကြောင့်သင်ရှိမှဖြစ်တော်သူသင်နောက်မှဖြစ်တော်သူတွေအားလုံးထက်သင်ဟာဉာဏ်ပညာသင်ကဲ့သို့သောဉာဏ်ပညာရှိတဲ့သူမရှိရတော့ဘူးအာမင်သင်ဟာဉာဏ်ပညာအရှိဆုံးသူဖြစ်ဉာဏ်ပညာကိုပေးုံသာမကသင်မတောင်းနဲ့စီးစိမ်ဂုံအတ္တိအလုံးစုံဘုရားရှင်ပေးတယ်ရှောလမောဟအလွန်ကြွယ်ဝသောသူတယောက်ဖြစ်ခဲ့တယ်ကျွန်မဒီကနေ့ဓာရီကိုကျွန်မတို့ဘာလို့ပြောနေသလဲဖယားရှင်ကကျမတို့ကိုနိုးဆော်နေပါတယ်။သင်ရဲ့ပထနာပြုခြင်းအဖြစ်သင်ကိုယ်တိုင်ဖယားမျက်နှာရှာခြင်းအဖြစ်သင်ကိုယ်တိုင်သာမကဘူးသင်ရဲ့သားစဉ်မြေစနဲ့သင်တိုင်းနိုင်ငံဟာကောင်းကြီးရနိုင်တယ်ဟာလေလုယာကောင်းကြီးရဖို့အကြောင်းသင်ကိုဖယားရှင်ခွဲခန့်နေတယ်ဆိုတဲ့အကြောင်းကိုဖယားကဒီနေ့ကျမကိုပြန်ပြောစေဒီဟေရှာယအနာဂတ်ကြအခန်းကြီး60ကျမဘာလို့ဖတ်လဲဖယားသခင်ကျမကိုမြမပီသားတွေအတွက်စကားပြောခဲ့လို့ဒါကိုကျမမပြောတော့ဘူးတထောင်2013ခုနှစ်မှာကြာခဲ့ပြီနော်2013ခုနှစ်မှာကျွန်မမလေးရှားနိုင်ငံမှာရောက်နေတဲ့အချိန်မှာသက်ရှင်သောဝိညာဉ်တော်ကကျွန်မကိုစကားပြောတယ်။အဲ့ဒီမလေးရှားနိုင်ငံမှာဘလို့လူတွေရောက်လဲမြန်မာပြည်သားတွေအများကြီးရှိပါတယ်။မြန်မာပြည်သားတွေမြန်မာပြည်မှာဒုက္ခရောက်လို့အလုတ်ကင်ရှားပါလို့အခွင့်အလန်းတွေများရမလားအဲ့ဒီမလေးရှားကတစင်သူတို့မျော်လင့်တဲ့တတိယနိုင်ငံတွေလည်းရောက်မလားဆိုရဲအမျိုးမျိုးပေါ့နော်တချို့ကတော့ဘာမှမစင်စားဘူးအလုတ်အကိုင်းမြန်မာပြည်တွက်တော့လစာကောင်းမယ်ဆိုမျော်လင့်ချက်နဲ့အဲ့ဒီအချိန်တုန်းကလည်းမြန်မာပြည်ရဲ့ခက်ခဲဆင်းရဲမှုတွေပြဿနာတွေကြောင့်မလေးရှားမှာလူငယ်များစွာကျွန်မတွေးခဲ့တယ်ကျွန်မတို့ conference လုပ်ရင်လူငယ်များစွာဖယားမျက်မှောက်တော်ထဲမှာလာကြကဲမနေလောက်ကြတဲ့အသင်းတော်တွေကအဲ့ဒီခဲမှာကျမတို့သွားပါဝင်တဲ့လူငယ်တွေပဲအိမ်နဲ့ဝေးတယ်မိသားစုနဲ့ဝေးလူငယ်များစွာဟာသူတို့အသက်တာဆက်ကပ်ပြီးဖခင်မျက်မှောက်တော်ထဲမှာသူတို့လာကြအဲ့ဒီမှာရောက်တဲ့အခါမှာမလေးမှာသူတို့ခရစ်တော်နဲ့တွေ့ကြတယ်တချို့သူငယ်ချင်းတွေခရစ်တော်ကိုရှာသူတို့ရဲ့မျော်လင့်ခြင်းအားလုံးဟာဖခင်ပဲယေရှုခရစ်တော်အားဖြစ်တာလေဘဝရဲ့လွတ်မြောက်ခြင်းဖြစ်တဲ့အောင်မြင်ခြင်းဖြစ်သူတို့သိလာတယ်ဖယားကိုအလွန်ဆာငတ်တယ်။ဖယားကိုတောင်းတတယ်။အလုတ်လုံးမှစားရတဲ့နိုင်ငံမှာဖယားခေါ်တန်ကြတဲ့ခါမှာတချို့သောလူငယ်တွေဖယားခေါ်တန်ကြတဲ့ခါမှာအလုတ်ထားခဲ့ပြီ။ကျန်းစာကျန်းစာကြောင်းတက်ဖို့သူတို့စကတ်ကြ။အဲ့ဒီကျန်းစာကြောင်းတွေဘလို့တက်ဘလို့လုံးကြလဲ။အဲ့ဒီခေတုန်းကဆို2012-13တော့ဆို DUMC မှာဆမစာရာအဲ့လိုမြန်မာပြည်သားတွေထိတွေ့တယ်ခါသူတို့ကြောင်းကအလုတ်လုတ်တဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်သူတို့ကြောင်းပဲနိုင်ဖွင့်လဲညတကောင်ဖွင့်နေမှာအလုတ်လုတ်တယ်ဘလောက်တောင်မှစာငတ်ခြင်းနဲ့မြမပီသားတွေတက်ကြလဲနှုတ်ကွက်တော်ရချင်လွန်းလို့ညတကောင်မှာကြောင်းဖွင့်မနေ့2နာရီ3နာရီပြန်အဲ့ဒီကလူတွေလဲလိုက်ပို့တယ်ကျမတို့လဲစာတင်ဖို့ခေါ်တော့2012တွေပါ73တွေကျမတို့ညတကောင်စာတင်ရအဲ့ဒါ2နာရီ3နာရီသူတို့ကိုတင်ပြီးသူတို့တွေလည်းပြန်ကျမတို့လည်းပြန်အဲ့ကြမှာအိတ်တယ်နေမှာသူတို့ဘာလို့ဟာလဲအလုတ်ပြန်သွားရတယ်ညမှာကျန်းစာကြောင်းတက်တယ်ဒီနေ့ကျမတို့မြန်မာပြည်သားတွေဒီလောက်အထိကျမတို့စူးစမ်းဆရာမလို့သေးဘူးတင်းအတွက်နှုတ်ခတ်တော်စီးပူးဖို့ကျမတို့အသင်းတော်ကလည်း Zoom meeting နဲ့ကြောင်းဖွင့်ထားတယ်
သင်ကိုယ်တိုင်လာရောက်တက်နိုင်ဖို့ဒီမှာဒီလတွေမှာလဲဒီနှစ်တွေမှာလဲကျမတို့ကိုယ်တိုင်လာပြီးနှုတ်ကွက်တော်ခံယူဖို့အကြောင်းသင်တက်ခြင်းနဲ့ဆိုလို့ရတော့ကျောင်းဖွင့်ထားတယ်ထို့အချိန်တွေကိုကျမတို့ရွေးရသေးတယ်ဒါပေမဲ့သူတို့မှာအလုပ်တွေမလုပ်ရင်စားဖို့မရှိဘူးအလုပ်လုပ်ရင်အလုပ်မလုပ်ရင်အိမ်ကမြန်မာပြည်ကအမိသားစုကလည်းပတ်စံများမြေဝမလားဆိုတာရှိသေးတယ်ဒါကြောင့်သူတို့အလုပ်လဲလုပ်တယ်နှုတ်ကွက်တော်လည်းခံယူတယ်သူတို့ဘဝကိုနှုတ်ကွက်တော်အတွက်ညအေးရပြတ်ပါစေပင်မန်းပါစေစက်ကတ်တဲ့လူငယ်စိတ်လှုပ်ရှားတက်ကြပေါ်ရဖရားအတွက်စက်ကတ်တဲ့လူငယ်များစွာကျွန်မတွေးခဲ့တယ်ပြီးဆ iam ဆန်နံကျွန်မတို့ရဲ့ full gospel worship center မလေးမှာရှိတယ်ဦးဆောင်တဲ့ဆ iam ဆန်နံစ조사ပြီးကြောင်းဖွင့်တယ်3လဖွင့်လို့မရဘူးဒီမှာလို6လဖွင့်လို့လုံးဝမရဘူးဒါကြောင့်သူဘာလုပ်လဲအလုတ်ကိုအလုတ်တွေထားပြီးတော့အလုတ်မလုတ်ရင်စားစရာမရှိနေစရာမရှိတဲ့နိုင်ငံမှာဘယ်မိသားစုဘယ်ဆွေမျိုးမှအလကားကျွေးမဲ့အိမ်မရှိဘူးကိုလုံမကိုစားရတာသူများနိုင်ငံရောက်ဒါကြောင့်အဲ့လိုနိုင်ငံမှာကျောင်းအရှိကြီးဖွင့်ဖို့မဖြစ်နိုင်ဘူးဒါကြောင့်သူရက်40ပဲဖွင့်တယ်အလုတ်ပြန်ရက်40အဲ့ဒီလိုဖွင့်တဲ့အခါမှာလဲဩလူငယ်တွေဟာအဲ့ဒီရက်40ကိုနေရောညအောင်ကျမတို့သင်တယ်နော်မနေ့9နိုင်ရနေစာသင်လိုက်တာည9နိုင်ညနေစာစားမနေ့လည်းစာစားခဏ break ပဲရှိတယ်ဒီလိုနေတဝက်မဟုတ်ဘူးဒါပေမဲ့သူတို့ဟာဆံငတ်ချင်းနဲ့ဩည9နာရီအထိအိမ်မငိုက်စတန်းကိုနော်နှုတ်ဘတ်တော်ခံကြတယ်ဒီရက်40မှာအယံတောင်းတစွာသူတို့အတွက်ကျောင်းစရိတ်တွေကျောင်းဆောင်ခါတွေဆ iam ဆန်နဲ့အတော့ဝင်းဒုတ်တော့လေးပါတယ်ဒါပေမဲ့ဒါတွေသူရှာကူတယ်ယုံကြည်သူတွေလည်းစ조사ပြီးထောက်တယ်ဒီလိုမျိုးနဲ့သူတို့တွေဖျားနိုင်ငံတော်အတွက်လဲပတ်နေတယ်အဲ့ဒီအချိန်မှာ2013ခုနှစ်မှာအဲ့ဒီမှာရောက်တဲ့အခါမှာဖျားကကျမကိုဒီဟေရှာယအနာဂတ်ကြံအခန်းကြီး60ကိုပေါ်ပြရတယ်တင်ထပါလင်းပါတင်အလင်းရောက်ပြီဘာဖြစ်လို့လဲထာဝရဖျားရဲ့ဘုန်းတော်ဟာတင်ပေါ်မှာပေါ်ထွန်းလက်ရှိတယ်မြေကြီးဟာမှောင်မိုက်ဖုံးလန်းလိမ့်မယ်ထူထပ်သောမှောင်မိုက်ဟာလူများကိုဖုံးလန်းလိမ့်မယ်အဲ့ဒီအချိန်တော့ကျမတို့နိုင်ငံအဲ့လောက်အချိန်နေမစိုးသေးဘူးအခုအချိန်မှာကျမစဉ်းစားလို့တော့ညံမမိဘူး။ဟာဒီလိုတွေတကယ်ဖြစ်နေပါလား။အခုကျမသွားခဲ့တဲ့နေရာတွေကျမနောက်တစ်ခေါက်သွားဖို့ဆိုတော့မလွယ်ဘူး။ဖယားသခင်ပို့တဲ့အချိန်အမြန်ဆုံးကျမသွားခဲ့တာအတွက်ဒီနေ့တောင်းတမရဘူး။ဆ iam မန်ဒီမှာရှိတဲ့ကြောင်မဲဆ iam မန်ကလည်းကျမကိုဆ iam မလာကိုလာဒီနေ့တည်းလာရမယ်။ဖယားသခင်မနိုးဆောင်ကျွန်တော်မခေါ်ဘူးဆိုတော့ကျမလည်းသူတောင်ခေါ်ရဲမှတော့ငါလည်းသွားလိုက်မယ်ဆိုပြီးတော့သွားခဲ့တယ်နောင်ထမရဘူးဟာလေလုယပြီးရင်ဆ iam မနုခင်အာလာရှိုးဖရာကျောင်း25နှစ်ပြည့်အများကြီးလာစေချင်တယ်ဒါပေမဲ့ဘယ်သူမှမလာနိုင်အောင်နဲ့ဆ iam မဂျာလေးနင်လာကိုလာအမယ်တဲ့ကျွန်မတို့ဇနီးမောင်နှံယောက်သွားခဲ့တယ်ဖရာကဗာနိုးစော်လဲအစကျွန်မတယောက်တည်းသွားမလို့နောက်တော့သွားဖို့လင်စိတ်တွေအချိန်အရန်ကြီးတယ်အသွား၄သိန်းအပြန်၄သိန်းရှစ်သိမ်းမပါရင်လူတယောက်ထပ်ခေါ်လို့မရဒါပေမဲ့ဖယားကပြောလဲအသင်းတော်ကို25နှစ်အထိသစ္စာရှိသောလက်တော်နဲ့ပို့ဆောင်ခဲ့တဲ့အတွက်အဲ့ဒီကျေးဇူးတော်ချီးမွမ်းပွဲကိုသွားဖို့အတွက်ဘလောက်ပဲပေးရပါစေတန်တယ်လို့ဂုံပြုတ်ဖို့ထိုက်တန်တယ်ဂုံပြုတ်ဖို့သွားဖို့ထိုက်တန်တယ်လို့ဖယားကအထူးပဲခံစားစေအဲ့ဒီခါမှာအဲ့ဒီပတ်စံကအရေးမကြီးတော့ဘူးဘလောက်ကုန်မေဆိုတာလည်းအရေးမကြီးတော့ဘူးဘလို့အဲ့တော့အောက်လန်းသွားဖို့လေဒီဘောနဲ့တောင်မဲကြားထဲမှာသွားလို့မရတော့ဘူးเนาะတရားတွေဇက်တွေကူးရမယ်ဆိုတော့မဖြစ်တော့ဘူးကားနဲ့သွားလို့မဖြစ်လေရင်နဲ့ပဲသွားဖို့ပဲရွေးချယ်တယ်ဒါပေမဲ့ဖယားကဘာပြောလဲဆိုတော့ तू ပြုတဲ့အမှုအတွက်ဒီနေ့ဒီသစ္စာရှိသောလက်တော်နဲ့ပို့ဆောင်ခဲ့တဲ့ငါအသင်းတော်အတွက်ဂျေစုတော်ချီးမွမ်းပွဲမှာဂုံပြုဖို့သွားဖို့ဒီအရာတွေကဘာမှမဟုတ်ဘူးထိုက်တန်တယ်လို့ဘုရားပြောတယ်တန်တယ်တဲ့ဟာလေလုယာအော်ဘလောက်ကုန်ပါစေတန်တယ်ဘာဖြစ်လို့လဲဖယားသခင်ရဲ့လက်တော်နဲ့ဂျေစုပြုခဲ့တဲ့အရာတွေအတွက်ဂျေစုတော်ချီးမွမ်းခြင်းပွဲကိုဂုံပြုဖို့သွားဖို့ဘယ်အရာမဆိုဘလောက်ပဲပေးပါစေအကုန်တန်တယ်ဒါပတ်စံဘာမှမဟုတ်ဘူးလို့ဖယားကကျွန်မကိုအကြီးကျယ်လို့ဆော်တဲ့အခါမှာဟောငါတယောက်တည်းတော့မသွားဘူးကနှစ်ယောက်လုံးသွားလိုက်မယ်ဆိုပြီးတော့သူ့အတွက်ပါလင်းလက်မှတ်ထောက်ဝယ်ပြီးတော့ကျွန်မတို့သွားတယ်အခုလာရှိုးကျွန်မသွားဖို့ဆိုတော့မလွယ်တော့သွားရင်လည်းကျွန်မတန်ရန်ဝင်လိုက်တယ်အခုတန်ရန်သွားဖို့ဆိုလဲအခုအချိန်မှသွားဖို့မလွယ်တော့ဘူးဒါပေမဲ့ကျွန်မသိတ်တန်တယ်သိတ်တန်တယ်လို့ခံစားတယ်ကျွန်မဒါတွေဘာလို့ပြောနေသလဲဒ
ဒီနေ့မြန်မာပြည်ကြီးတွင်နေတိုင်းဟာအရေးကြီးတဲ့နေ့ရောက်ပြီလူတွေများစွာဟာဒီနေ့တနေ့တနေ့မျောလင့်ရမဲ့ပြီးတော့ဘဝကိုအဆုံးသတ်လိုက်ဖို့ဘဝကိုရင်ဆိုင်ဖို့ခက်ခဲလုံးလို့ဘာလုပ်လို့ဘာကံရမှမသိဘဲနဲ့သူတို့အတွက်တကားမရှိသလိုလမ်းမရှိသလိုမျောလင့်ချက်မဲ့နေတဲ့သူများစွာရှိတယ်။အဲ့ဒီလူတွေအတွက်ဘုရားရှင်သင်ကိုဒီမှာခွဲခန့်ထားတာဖြစ်တယ်။ဒီဟေရှာယအနာဂတ်ကြအခန်းကြီး60ကိုဖော်ပြရင်းနဲ့ဘုရားက2013ခုနှစ်မှာကျွန်မကိုဘာပြောခဲ့လဲဆိုဒီကနေ့ကမ္ဘာလောကကြီးဟာလေလုယာဧဝံဂေလိသတင်းစကားဟောပြောဖို့မြမပီသားတွေကိုငါရွေးကောက်လိုက်ပြီလို့ဘုရားကပြောတာဖြစ်တယ်။ကမ္ဘာလောကကြီးကယ်တင်ခြင်းရဖို့ကမ္ဘာလောကကြီးကယ်တင်ခြင်းရဖို့ဧဝံဂေလိသတင်းစကားအတွက်မြမပီသားတွေကိုငါရွေးကောက်လိုက်ပြီလို့2013မှာဘုရားကပြောတယ်။ဒါကြောင့်မြမပီကိုပြန်ပါမြမပီသားတွေကိုတင်စကားပြောရမယ်ဘာပြောရမလဲ။ထားပါအလင်းပါသင်တို့အလင်းရောက်နေပြီမောင်မတ်ဟာမြေကြီးကိုဖုံးလမ်းပါစေထူထပ်သောမောင်မတ်ရဲ့လူတွေကိုဖုံးလမ်းပါစေသင်ပေါ်မှာထာဝရဘုရားရဲ့ဘုန်းတော်ဟာပေါ်ထွက်နေပြီသင်ဟာမြေကြီးတပြင်လုံးလင်းဖို့ဟာလေလုယာဒီနေ့ထူထပ်သောမောင်မတ်ပြိုကွဲဖို့အလင်းလိုအပ်တယ်အခန်းထဲမှာဒီနေ့မီးပြတ်ကြတော့အားလုံးကတွေ့ကြုံကောင်းကောင်းရှိတယ်မီးတွေပြတ်တယ်ဘလောက်ပြတ်ပါစေကျမတို့အလင်းလေးတစ်ခုထွန်းလိုက်တဲ့အခါမှာကျမတို့မြင်ရတယ်ကျမတို့အလုံးအလင်းလေးလေးစောင်းနေမိအိမ်လေးတွေစောင်းနေမိပြက်ပြီဆိုရင်ကျမတို့တိတ်တောင်မကြီးတတ်တော့မြမပြီသားတွေအရင်တော့မိပြက်ရင်မိသိမ့်မပြက်ဘူးတဲ့ခေတ္တကမိများပြက်ဟာဆိုတော့အာမေဒိတ်တာပတ်ဝန်းကျင်မှာတော့ကြာအခုမိပြက်ရင်အလုံးကအော်ပြက်အစောပြက်သားပဲနောက်ကြပြက်တယ်မိ၈နာရီဟိုပါမိ၉နာရီပြက်မှာ၉နာရီ40မှာပြက်ပေးတော့ဂျေဇူးတင်ဟဲ့ဒီနေ့9နိုင်ပြက်မှာ9နိုင်40အထိလာတယ်ဂျေဇူးတော်တအားတင်တတ်ပြီနော်ပြီးလို့ရှင်9နိုင်မီလာမှာမီလာမဲ့ဥဆောင်4နိုင်ခွဲလောက်မီလာပေးလိုက်အမလေးဂျေဇူးတင်တတ်နေကျွန်တော်တို့မြန်မာပြည်သားတွေကိုကြံဖန်ပြီးဂျေဇူးတင်တတ်ဖို့အရာရာ၌ဂျေဇူးချီးမွမ်းပါဆိုတဲ့သချင်းတော်တတိယသွားတယ်အရာရာမှာဂျေဇူးချီးမွမ်းပါဆိုတဲ့သချင်းလိုပဲကျွန်တော်တို့တွေကဩစိတ်ပြက်စရာတော့မကြီးတက်တော့မီးပြက်ရဩအေးသေးပြက်ချင်းမီးလာလို့နည်းနည်းစောရင်တော့ကျေးဇူးတော်မီးပြက်နောက်ကျရင်ကျေးဇူးတော်ဆိုပြီးတော့မှကျမတို့တွေခက်ခဲတွေကြားတွေကနေဝမ်းသာတတ်အောင်ဖခင်ရှင်ကကျမတို့ကိုကျေးဇူးပြုနေတယ်ဟာလေလုယာဒီနေ့ဘလောက်ပဲမြေကြီးကိုမောင်မိုက်ဖုံးလမ်းပါစေထူထပ်သောမောင်မိုက်လူများကိုဖုံးလမ်းပါစေဖခင်ဟာကျမတို့ကိုပြောနေပါတယ်သင်ထားပါလင်းပါသင်အလင်းရောက်ပြီသင်ထားရမယ်သင်လင်းရမယ်သင်အလင်းရောက်ပြီထူထပ်သောမောင်မိုက်ဘလောက်ပဲဖုံးလွှမ်းပါစေအဲ့ဒီမောင်မိုက်ပြိုကွဲဖို့သင်ကိုဖျားရှင်ပိတ်သိမ့်ထားတယ်သင်ကိုဖျားရှင်ရွေးကောက်ထားတယ်ကျမတို့ကလည်းစင်ချေသမားဆိုတော့ဖျားကိုကျမပြန်ပြောတယ်ဖျားသခင်ဘလို့ဖြစ်မှလဲမြမပီကလူတွေဟာကိုလိုရဲ့အင်းငယ်လေးသတင်းစကားအတွက်တတ်သိဖြစ်ဖို့ကျမတို့မြမပီသားတွေဟာဘာများတော်လို့လဲကျမတို့မှာဘာမှပြောစရာမရှိဘူးကျမတို့မြန်မာပြည်သားတွေကိုကဘာကြီးကအထင်သေးတယ်ကျမတို့မြန်မာပြည်သားတွေကိုလူတွေကနှုံချတဲ့သူတွေလို့မြင်တယ်အထင်ကြီးခံရတဲ့သူတွေမဟုတ်ဘူးအဲ့ဒါဘလို့လို့ဒီနေ့ကဘာကြီးကိုအင်းငယ်လီသတင်းစကားဟောမှလေလို့ကျမဘုရားရှင်ကိုပြောတဲ့အခါမှာဘုရားရှင်ကဘာပြောလဲဆိုတော့ငါအဲ့အတွက်တက်သေးဖြစ်ဖို့သင်တို့ကိုငါရွေးကောက်ထားပြီလို့ဘုရားပြောတာဖြစ်တယ်သင်တို့ကိုသင်တို့မသိတော့လဲသင်တို့ဒီအသွေးခံရတော့ကြောက်ကဲ့သို့တောက်ပနေတော့သူတွေဖြစ်တယ်။အဲ့ဒီတောက်ပခြင်းဟာကျွန်မတို့လုပ်ယူတာမဟုတ်ဘူးဖခင်လုပ်ပေးတာ။မြမပီဟာခက်ခဲတယ်ဟုတ်တယ်။အဲ့ဒီခက်ခဲမှုဟာသင်ကိုသွေးခါသွေးထားပေးပြီ။ဘာကိုသွေးထားပေးလဲ။ငါနှုတ်ကပတ်တော်မှန်ကန်ကြောင့်ဟာလေလုယာ။ငါဟာအသက်ရှင်သောဖခင်ဖြစ်ကြောင့်သင်အထဲမှာတက်တဲ့ရှိတယ်။တဲ့အထဲမှာငါအသက်ရှင်နေဖျားဖြစ်တယ်ဆိုတာဘသူပြောပြောတင့်မှာတန်တရားမရှိဘူးဘာဖြစ်လို့လဲတင့်တဲမှာမြမပီရဲ့ခက်ခဲတဲ့အခြေအနေတဲမှာတင့်ရဲ့ငါထံကိုးစားခြင်းနဲ့မဖြစ်မနေစူတောင်းခြင်းအဖြစ်ငါဟာအသက်ရှင်သောဖျားဖြစ်တယ်ဆိုတာတင့်ဘဝမှာတက်သေးများစွာမြမပီသားတွေထဲမှာရှိတယ်ဟာလေလုယာပြီးရင်သူငါလူတွေမှာတဲ့ငါနှုတ်ကပတ်တော်မှန်ကန်ကြောင်းတက်သေးရှိတယ်ကျမကစဉ်းစားတယ်ကျမတို့ကဘာအကြောင်းကိုဝေငှရမှာလဲဘယ်လိုကြောက်ဖရားအတွက်တက်တည်ဖြစ်မှာလဲမဟုတ်ဘူး
ဖယားကနှစ်ချက်ပဲပြောတယ်ငါအသက်ရှင်ကြောင်းသက်သေဖြစ်ရမယ်နောက်တစ်ချက်ဟာငါနှုတ်ကပတ်တော်စကားမှန်ကန်ကြောင်းသက်သေဖြစ်ရမယ်အဲ့ဒီအတွက်စိတ်မပူနဲ့သင်တို့အထဲမှာငါထားပြီးပြီလို့ဖယားကပြောတာဖြစ်တယ်သင်တို့အထဲမှာငါထည့်ထားပြီးပြီသူများနိုင်ငံမှာလာစားနဲ့ပဲတွက်ချက်ပြီးသုံးတယ်ကျွန်မခဏခဏပြောတယ်ဆရာမကိုစီးပွားရေးသင်တန်းကျောင်းလာဖွင့်တော့ကျွန်မလည်းအမှုတော်ဆောင်စီပေးမယ်ကျွန်မတို့အမှုတော်ဆောင်တွေကစီးပွားရေးသမားရောဘာသမားအညာသမားအကုန်လုံးနဲ့ထိတွေ့တော့ငါလည်းဒီအကြောင်းသိရင်ကောင်းမယ်ဆိုပြီးတော့စိတ်ထဲမှာနိုးဆုံမှုရလို့အဲ့ဒီသင်တန်းကျောင်းသွားတက်သေးတယ်သွားတက်တော့သူပြောပြတဲ့ဇယင်းစရားလေးကြည့်ပြီးရတော့ခွန်အားရတယ်နော်ခင်ဗျားလာစားရရင်နဲ့မိသားစုနဲ့ gathering ဆိုဆိုင်မှာသွားမစားလိုက်နဲ့အရင်ဆုံးနဲ့အဲ့ဘက်ဆန်ပြီးခင်ဗျားကြိုက်တဲ့အင်ကြီးအမလေးအဲ့လာစားရပြီဆိုတာနဲ့ငါကြည့်ထားတဲ့အင်ကြီးအခုဝယ်လိုက်မယ်ဆိုပြီးတော့အရင်မဝယ်နဲ့တဲ့အဲ့ဒီစီးပွားရေးသင်တန်းအကြောင်းဘာလို့ရမလဲဆိုသင်ဥမာအမှုယုံကြည်သူဆိုရင်ဆယ်ဖို့တို့ဖယ်လိုက်ပြီဖယ်လိုက်ပြီသင်မဖြစ်မနေသင်တို့မိသားစုသုံးရမယ့်ဇယိတ်ကိုဖယ်ရမယ်မဖြစ်မနေပါလေမိတာပဲအခုဆိုကာရှိရဲ့သူကာစီဖိုးကလာအောင်မယ်နော်ပြီးလို့ရှိရင်ကျွန်တော်တို့မဖြစ်မနေပေးဆောင်ရတဲ့အရာတွေပြီးရင်သားသမီးတွေရှိရင်သားသမီးတွေရဲ့ကျူရှင်ဖို့ကြောင်းလာခဆိုတာရှိသေးတယ်အဲ့ဒါပြီးမှဒါတွေကမဖြစ်မနေပေးရမယ့်ဟာတွေအဲ့ဒါပြီးမှကျွန်တော်တို့ဘာတွဲရမလဲသူကတွဲချက်ပြီးတော့မှကျွန်တော်တို့မီးဖို့ကြောင်းစရိတ်တွေပြီးအဲ့ဒါတွေပြီးမှပဲနော်သူကကျဲမပတ်စံပုံမှပြီးရင်သင်တို့ရဲ့ဂျမ်းမရေးစရိတ်တွေပြီးရင်သင်တို့မိသားစုတစ်ခါတလေအဲဆိုင်မှာသွားစားမယ်ဇယိတ်တွေပြီးရင်နောက် vacation ပေါ့နော်ခရီးလေးတွေအပျော်ခရီးလေးတွေသွားဖို့ဇယိတ်တွေဒါလေးတွေကိုဆွဲရမယ်လို့ဆက်ဝိုင်းလေးကိုလုပ်ပြလာဒီလိုလေးပေါ့နော်ဒါနဲ့ကျမကဟုတ်ပြီကောင်းလိုက်တာဆိုတော့အိမ်ရောက်တော့ကိုလာစားကိုအဲ့ဟာတွတ်မို့စရင်ထဲမှာထည့်လိုက်တာအကွက်ပေါင်း10ကွက်လောက်ကိုဖြည့်ဖို့စရင်တွတ်လိုက်တာကိုအကွက်က2ကွက်လောက်နဲ့ရက်ဆက်သွားလို့မရကိုလာစားတခါလေနှစ်ကွက်သုံးကွက်ထက်မလွန်ဘူးကျန်တာဆက်ဆွဲလို့မရဘူးဖြစ်နေဆက်ဆွဲလို့မရဘူးအဲ့ဒီမှာကျမဘာနားလဲလဲဆိုဩသူများနိုင်ငံကလူတွေကလာစားရတဲ့ပုံမှာတွက်ချက်ပြီးသုံးတယ်အဲ့ဒီလာစားပဲလေအဲ့လာစားပုံမှာသူတို့တွက်ချက်သုံးလို့လည်းရတယ်တွက်ချက်လို့လည်းရတယ်ဟောဒီဘက်ကများရင်ဟိုနှမ်းကရှော့လိုက်မယ်ဒီကဘယ်လေးများရင်ကျန်တဲ့စိတ်ကိုနည်းနည်းရှော့လိုက်မယ်ရှော့လို့ရအဲ့လိုမျိုးနဲ့ညှိပြီးဒီလာစာကိုဒီဆက်ဝိုင်းချမ်းအကွက်တွေထဲမှာညှိပြီးတော့သုံးလို့ရတယ်ကျမတို့မြန်မာပြည်သားတွေညှိစရာကိုမရှိတာဒီဘက်ကများရင်ဒီဘက်ရှော့ဒီဘက်ကရှမ်းဒီလိုညှိလို့မရဒါမဲ့အဲ့အခါမှာကျမစဉ်းစားပြီးတော့ဟောတော်စီးပွားရေးသင်တန်းတက်တာပညာရပါတယ်ဆိုမှငါပတ်စံဆွဲလို့မရစရင်ဆွဲလို့မရဘူးလို့စဉ်းစားတဲ့အချိန်မှာဝိညာဉ်တော်ကကျမကိုစကားပြောတယ်ဟာလေလုယာသင်အခုတဲ့သင်အဲ့ဒီလိုစဉ်းစားလို့မရမယ်သင်ငတ်သလားတဲ့ဟဲ့မငတ်ဘူးပတ်စံမရှိဘူးဆိုပြီးသင်ကလေးတွေအကြောင်းမထားပဲနေလားထားတယ်ဒါဆိုသင်ခရီးတွေရောမသွားဘူးလားသွားတယ်အဲ့ဒီထဲမှာစွဲလို့မရတဲ့ဇယင်းတွေသင်ခရီးမသွားဘူးသွားတယ်ပြီးလို့ရှိရင်သင်တို့မိသားစုစားချင်တဲ့မုတ်တွေကမစားစားတယ်အော်ကျမတို့ကလေးတွေကနော်ကောင်းကြီးမင်္ဂလာကလေးတွေကျမတို့ငငယ်တုန်းကဆိုရင်မိဘတွေကဝန်တန်းခက်ခဲတဲ့ခါကျတော့မုတ်တောင်မစားရထမင်းပဲမနဲ့ခွန်နိုင်ထမင်းနေလေထမင်းညထမင်းပဲမြင်ဘူးတယ်မုတ်ပဲချိန်မှမြင်လဲဖျားမနော်ဖျားမအမေတို့ကအေးဖျားမထမင်းအမကြီးမစားနိုင်မှဘာမုတ်စားမလဲအဲ့ဒါတော့ဘာရလဲမုတ်ကျွတ်မုတ်ကျွတ်မမကြီးဆိုတော့မစားချင်ဘူးမုတ်ကျွတ်ဆိုတာနဲ့တခါလေတခေါက်ဆိုနေမကောင်းဖြစ်တော့မုတ်ကျွတ်ဝယ်ပေးမယ်နော်လို့အမေကတော့နှစ်သိတာအဲ့မုတ်ကျွတ်တန်ကြာတာနေတော့စိတ်အဲ့ဒါနဲ့မုတ်ကျွတ်ထက်ပြော့တဲ့ဘစ်ကစ်ဆိုရင်တားပြော့တယ်နော်ဇပယ်ဘစ်ကစ်အော်ဖြားမှာပဲဇပယ်ဘစ်ကစ်ဆိုတာတွေ့တာကျမရောက်ခမကပြောတယ်ကျမအမျိုးသားရဲ့ညီမငယ်လေးကလေးတုန်းကတီးတိမ်မှာလက်ဖက်ဤဆိုင်တဆိုင်ပဲရှိတယ်တဲ့တီးတိမ်လားအဲ့ဒါအဲ့မှာဤကြခွေးရောက်လာအဲ့တဆိုင်ပဲရှိတယ်ကလေးဆိုတော့တခါစားဘူးတော့စားချင်တော့အမေတဲ့သူဖျားတယ်တဲ့သူကပြောတယ်ဒီနေ့ဖျားသူဖျားနေတယ်လို့သူအမေကိုသွားပြောတယ်အဲ့ကလေးမလေးကနှစ်သုံးလေးနှစ်အရွယ်မှာအဲ့ဒါနဲ့သူအမေကသိတယ်မဖျားနေတော့တဲ့လက်ဖက်ရည်နဲ့ဤကြွေးဝယ်ကြွေးမယ်
तू बालो प्यारे बोले सो ऐ मु लफे ये ने इजा गोई सा छेलो प्यारे छै मा मीसा तू आ लो लाइट दिलो जमे तुमारो कले रिया काऊ जी यान खान सा रा तू म्या मौ पे नाऊ ले तखौ सो ताई आ मौ पे रा तू म्या मौ पे रा तू आ मयु हे ताई तू म्या पे रा यु आ मले बालो मयु आ आसा म जाय ले तिला तुरु म जाय बु सो रे मौ टाऊ शी रे तुरु मा युए छे युए छे नाइ बो मौ म्यो म्यो सा बु रे खा जा रा आसा म जाय लो मयु रा एना ने को मा तों दे रे बदू पे भया चाउ मा नो अमु रो सा ता तमी रे जी जे ला छे ला फि मा सो लो कले रे वो तों दे रे बदू मौ पे पे बा पे पे चेसू टिन ने सो बी यू नो सा म सा ता छिन बू सो यिन ले ता ले था चेसू टिन ने लो यू डट आ ब्यान तिन या ओ तुरु को ब्यो प्या रे नि नो काउ जी खान सा रे मौ ले अम्यो म्यो सा बू रे पी लो छिन नाइंगन जा मा ले म मुए बे ने नाइंगन जा सा बे चाइ दे पिज़्ज़ा रो हमबागारो नीनो रे म्यामा बीमा मुए या मा मौ बू लो तखा ले तुरु को सा ले तिने चमारो अथे काउ जी तुरु खान सा जा बा रे भया ये जेसु रो को छी मवन बा रे दामे तिने चमा को भया गा खुना सके लों ब्यान ब्यो ते कले री सा छिन ने मौ ते म जुए नाइ जुए नाइ दे जुए खे दे तुरु को चाउ म था बू ला पसा टांग था दे दी सया ग्वा मा म पी बे मे भया लौ लौ दे दामे भया सिन गा चमा को बा सका ब्यो ले गा तमी ये तीन ने भारी आंगन दे पेद्रु टियाव थे रे ये बो मा लन छौ दा मो तीन ले लन छौ बा रे लो एनी मा सका ब्यो ला को रो जमा हा बलो लो ये बो मा लन छौ दा रो जमा ले लन छौ बो ले अख्वे म टाऊ बु तमा जान सा थे मा पेद्रु बे ये बो मा लन छौ दा विञ्ञन नो गा जमा को ब्यो रे गा तमी ये लो म सिन सा ने ये बो मा बदु मा म छौ नाइ बु रे एरा तबा वा लों फिया फिट दे रे दी ने तीन नो ये विङ्वे रे ने नी दे सया ग्वा म पी बु ဒါကြောင့်ရှောက်လို့မဖြစ်နိုင်ဘူးဒါပေမဲ့သင်မရှောက်ဘူးလားရှောက်တယ်ဟာလေလုယာဒီနေ့ ठी မငတ်ပါဘူးဖယားဟာခยีသွားချင်ရင်သွားနိုင်တယ်သူများကိုပေးဖို့လို့ရင်ပေးဖို့စရာရှိတယ်ကျွေးဖို့လို့ရင်ကျွေးစရာရှိတယ်ကလေးတွေကြောင်းတက်မယ်ဆိုပေးစရာစရိတ်ရှိလာအောင်ဖယားရှင်ကလုပ်နေတယ်ကလေးတွေမုတ်ဖို့တောင်းရင်ဒီနေ့ ठी ကျမတို့နှစ်ယောက်ပေးနိုင်တော့ကျွေးနိုင်တော့ hallelujah အမေမှာပတ်စံမရှိဘူးသားရေပတ်စံလာမတောင်းနေတော့လို့ဒီနေ့ ठी ပြောခွင့်ဘုရားမပေးဘူး hallelujah ဒီနေ့ ठी ဘုရားဟာယေရှုပြုနိုင်တယ်တတ်နိုင်တယ်မဆတ်နိုင်တယ်ဆိုတဲ့ဘုရားရေပေါ်မှာတဘာဝလုံးဖြစ်ရတယ်လမ်းလျှောက်နိုင်တယ်အဲ့ဒီအရာပါလေစာငတ်လေးတကောင်တော့ငါအငတ်မထားဘူးဒေါနင်းပင်ကိုပင်ရှောလမုန်မင်းကြီးတဲ့တာတော့အဝိနဲ့ဖုံးလွှမ်းနေဆိုတဲ့ဘုရားဒီအတိုင်းကျမဆိုအဝတ်အစားအစ်စ်တွေအများဝတ်တယ်။တချို့လူတွေကကျမအဝတ်ဘာဝတ်လဲလဲကြည့်တယ်အဟောင်းပြန်ဝတ်ရင်ဒီနေ့တော့အစ်စ်မဟုတ်ဘူးလို့ပြောတော့အစ်စ်ဝတ်နိုင်ဖို့ပဲစက်ကပ်ပါလေ။ဒါပေမဲ့ကျမဒါတွေကိုစူးစမ်းနေတာမဟုတ်ပါဘူး။ကျမအပအတိုင်းဝတ်နေတာတွေကသူများပေးတာတွေပါ hallelujah ။ကျမလက်ဆောင်တွေရတယ်။ကျမအဝတ်တွေပေးတယ်။ပေးလေကျမလက်ဆောင်ရလေပဲ။ကျမပွားလေပဲပေးလေပွားလေပေးလေပွားလေတချို့ဝတ်စုံနေဆိုကျန်တာခေါက်နှခေါက်ပဲဝတ်တယ်တအားကြကြမဝတ်တော့ဘူးเนาะကျမတို့အစ်စ်တိုင်းပြန်ပြီးတော့သူများကိုလည်းပေးရတယ်ဒါတွေကဘသူလုံနေဖះလုံနေပါတယ်အဲကြောင့်ဒီနေ့ဖះရှင်ကကျမကိုဘာပြောနေလဲတင်းတို့ရဲ့နှလုံးသားထဲမှာငါအသက်ရှင်တဲ့တသက်ရှိတယ်တင်းနှလုံးသားထဲမှာငါဟာထောက်ပတ်နိုင်တယ်ကျွေးမွေးနိုင်တယ်ကျေးဇူးပြုနိုင်တယ်ဆိုတဲ့နှုတ်ကပတ်တော်မှန်ကန်ကြောင်းတတ်သေးတွေဟာမြမပီသားတွေဟာရှားစရာမလိုဘူးနေတိုင်းရှိတာရှားစရာမလိုဘူးနေတိုင်းဖြတ်တန်းနေတာသူများနိုင်ငံမှာစွန်စားခန်းဆိုတာသူတို့စူးစားဖို့ဖြစ်တယ်ဟာလေလုယာစွန်စားခန်းအော်မနှက်ပြန်ဒီမှာမနှက်ပြန်အတွက်ဈေးဖို့မရှိလို့ငိုတဲ့သူလည်းရှိကောင်းရှင်မနှက်ပြန်ကိုတော့အိတ်ကတ်ထဲမှာပတ်စံဖြည့်ပေးပါလို့မနှက်ပြန်တော့အလုတ်ပေးပါလို့ဆူတောင်းတဲ့သူလည်းရှိဒေဝင်ဖရားဟာကျမတို့ကိုကြွေးနေတယ်ဟာလေလုယာမမြင်နိုင်တော့ဤလန်းပေါင်းစင်နဲ့ထောက်ပံ့တယ်ဒါဆိုဖရားကကျမကိုဘာပြောမြမပီသားတွေကိုကိုကိုကြည့်ပြီးအားမခံနဲ့သင်တို့ကကဘာကြီးအတွက်အင်းဝင်ကလေးဟောဖို့သင်တို့ကငါရွေးကောက်ထားတယ်လို့ဖရားကပြောတယ်ကျမတို့ရဲ့မြမပီသားတွေအရက်အရက်တွေမှာပြန့်နှံ့တယ်ဒီအချိန်မှာပို့ပြီးကျမတို့သားသမီးတွေပြန်နှံ့တယ်။ပြီးလူငယ်တွေများစွာထွက်တယ်။ဒါပေမဲ့အဲ့ဒီအရာလဲကျမအရင်တုန်းကဝမ်းနေတယ်။ဒါပေမဲ့အခုဝမ်းမနေဘူး။ကဘာကြီးအေးဝင်ကလေးဟောဖို့မြမပီသားတွေကိုဖျားချဲပြန့်တယ်။ကဘာအယဲ့ရမှာဖျားအသက်ရှင်နေ။ဖျားနှုတ်ဘက်တော့မှန်ကန်ကြောင်းတက်တဲ့ပြူဖို့ဖျားသခင်တဘာဒီသားလင်ကဲတဲ့
ပြုတ်နိုင်နေဆိုတာဧဝံဂေလိတရားကိုဟောဖို့မြမပိသားတွေကိုဘုရားရှင်ပြင်ဆင်တော်မူနေပြီပြင်ဆင်ထားပြီဒါကြောင့်ဒီနေ့ကျမတို့ရဲ့သားသမီးတွေကျမတို့နာကနေအဝေးထွက်သွားပြီးတော့မရှိရင်လဲအာမငယ်နဲ့သင်တို့ရဲ့သားသမီးတွေကိုသာသနာပြုတယ်ဖြစ်စေလို့တဲ့လို့ယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့ဝန်ခံရမယ်ယုံကြည်ခြင်းနဲ့ဆုတောင်းပေးရမယ်ဘာဖြစ်လို့လဲမြမပြီးမှကျမတို့အသက်ရှင်တဲ့အချိန်မှာကျမတို့နှလုံးသားထဲမှာဖယားဟာအသက်ရှင်ကြဖယားကိုဖက်မဖက်လို့မရဘူးမဖက်လို့မရဘူးမကိုကွယ်လို့တော့မရတော့ဘူးဖယားကိုမအားကိုလို့မရတော့ဖယားကိုစုမတောင်းလို့မရတော့ဘူးအဲ့ဒီကြီးကျက်တဲ့အချိန်တွေကကျမတို့ဆုံးရှုံးမဟုတ်ဘူးဟာလေလုယာကျမတို့ထဲမှာတာရွေတောက်ပါဖို့တာရွေတောက်ပါဖို့ဖြစ်တယ်ကမ္ဘာလောကလူသားတွေအစင်းပြေတယ်ဆိုတဲ့အပွဲတွေကျမတို့လောက်ဖယားသခင်ကိုကိုးစားလေလေကိုးစားတော်သူတွေကိုတိမတ်လေလေဖယားဟာယေရှုပြုနိုင်နေဆိုတာကျမတို့လောက်သင်ယူမိခြင်းမရှိဘူးကျမတို့ဟာလောကအရာမှာချိုးတဲ့တော်လေဝိညာဉ်ကနေပဲမှာအလွန်တောက်ပြောင်းတောက်ပြောင်းတော်သူတွေတောက်ပတော်သူတွေဖြစ်တယ်ကျမတို့အသင်းသားတွေမို့လို့ဆောင်မဲမဟုတ်ဘူးအသင်းသူအသင်းသားတွေလည်းဖယားသခင်ကောင်းမြတ်ကြောင့်တတ်တဲ့ဝေငှနိုင်တဲ့ရင့်ချက်ပြီးသားသူတွေများစွာဒီမှာရှိတယ်ကျမတို့ရဲ့အသင်းသားတွေဟာတာမန်အသင်းသားတွေမဟုတ်ဘူးဖယားအတွက်တတ်သိခံနိုင်သောအသင်းသားတွေဖယားရဲ့နှုတ်ဘတ်တော်မှန်ကန်ကြောင်းပြောနိုင်တဲ့အသင်းသားတွေဖယားဟာအသက်ရှင်တဲ့ကောင်းမြတ်တဲ့ယေရှုပြုနိုင်နေဆိုတာပြောနိုင်တဲ့အသင်းသားတွေဒီနေ့ဒီအရာတွေဖြစ်ဖို့ဘုရားရှင်ဟာမြမလုံးပြီးမှတွေ့ကြုံရတဲ့အရာတွေကကျမတို့ကိုသွေးစေပြီဖြစ်တယ်။ဒီနေ့ကြောက်ရိုင်းမသွေးထားတဲ့ကြောက်တယ်မဟုတ်တော့ဘူး။ကျမတို့ဟာသွေးပြီးသားကြောက်တယ်။အဖိုးထိုက်တန်သောကြောက်တယ်။တလက်လက်တောက်ပသောဘုံအတင်နဲ့တောက်ပသောကြောက်တယ်အဖြစ်ဘုရားရှင်ဟာကျမတို့ကိုလှုပ်ဆောင်ပေးနေတာဖြစ်တယ်။ဒါကြောင့်ဒီအရာတွေကျမတို့တခါလေမြန်မာပြည်အတွက်စိတ်ပူတယ်ဘလို့အများငါတို့ကဒါတွေကြုံတာလေငါတို့ကဒီလိုတိုင်းပြီးမှဘာလို့နေရလဲလို့စိတ်ပြတ်တဲ့အချိန်တွေရှိတယ်စိတ်တက်ကြတဲ့အချိန်တွေရှိတယ်ဒါပေမဲ့ဘုရားရှင်ဟာကျမကိုဘာပြောလဲဒီအရာတွေဟာသင်တို့အတွက်စိုးဖို့ဘယ်တော့မှငါမကြံဘူးငါအကြံအစီတော့ဒီနေ့မြန်မာပြည်မှာပဲပြည့်စုံဖို့မဟုတ်ဘူးကပ္ပာကြီးမှာပြည့်စုံဖို့မြန်မာပြည်ကိုလှုပ်ခါနေတယ်မြမပိသားတွေဟာအရရတိုင်းနိုင်ငံအသီးသီးမှာဝင်ထွက်ရလိမ့်မယ်။တနည်းမြမပိသားတွေအတွက်ဗီဇာမလိုသောနေ့ရောက်လာမယ်။မြမပိကိုကဘာကကြိုဆိုသောနေ့ရောက်လာမယ်။မြေကြီးစွန့်အောင်တက်တည်ခံရသောအခွင့်အာမြမပိသားတွေလက်ထဲမှာဖျားထားပေးနေပြီ။မြမပိသားတွေလက်ထဲမှာဖျားထားပေးနေပြီ။တင်းရဲ့နှုတ်ကိုဖျားရှင်ပိတ်သိမ့်ထားတာဖြစ်တယ်။ဒါကြောင့်အချိန်နဲ့ကြည့်ပြီးအားမငယ်ပါနဲ့ကျမတို့ဒီအချိန်နာရီကမျောလင်းရမဲတဲ့သူတွေအတွက်အလင်းအမြန်ဖရာရဲ့ဘုံတော်ကိုထွန်းတောက်ရမယ့်နေ့ရဖြစ်နေပြီမြေကြီးပေါ်မှာမောင်မိုက်ဖုံးလန်းပါစေလူတွေမှာမောင်မိုက်ဖုံးလန်းပါစေတင်းတို့ကိုကယ်မဲ့အလင်းရှင်ယေရှုရှိတယ်ဆိုတဲ့အကြောင်းကျမတို့ဟာသက်သေခံဖို့ယေရှုခရစ်တော်၌ဖရာရွေးကောက်တော်သူတွေဖြစ်တယ်ဒါကြောင့်ယေရှုကကျမတို့ကိုပြောတယ်တင်းတို့ဟာငါရဲ့အလင်းငါရဲ့ဆာဟာလေလုယာဘသူအဖြစ်လင်းမှာလဲယေရှုကြောင့်လင်းမှာဖြစ်တယ်ဘသူကြောင့်အရသာနဲ့ပြည့်စုံတဲ့သူတွေဖြစ်မှာလဲယေရှုကြောင့်ဖြစ်တယ်ဟင်းတစ်ခုလုံးကောင်းမှုဟင်းမှာအရသာရှိဖို့ဆာအများကြီးမလိုပါဘူးနည်းနည်းပဲလိုတာများများထက်ရအစင်မပြေဘူးဒီနေ့သင်တို့စဉ်းစားလိုက်မယ်ငါတို့ယုံကြည်သူတွေခရိယန်တွေနည်းနည်းလေးပါလို့ထင်လိုက်မယ်အဲ့ဒီနည်းနည်းလေးဟာအဲ့ဒီစားအနှဲငယ်ဟာဟင်းတစ်ခုလုံးကိုအရသာရှိစေတယ်။အဲ့လိုပဲငါတို့ဟာနည်းနည်းလေးပါလို့သင်တို့သင်ကောင်းသိမယ်။အဲ့ဒီနည်းနည်းလေးဟာကဘာကြီးကိုလူသားတွေအားလုံးကိုတိုင်းနိုင်ငံတွေကိုအနှစ်သာရနဲ့ပြည့်စုံဖို့ထိုနည်းနည်းလေးတည်းဟူသောသင်ကိုဘုရားသုံးချင်တယ်။ဒါကြောင့်ဒီကနေ့ဒီချိန်တိုင်းမှာဖယားကတကယ်တော့ကျမတခြားဟာတွေဝင်ကားဖို့တကယ်စဉ်းစားတာဒီမှာမရက်ခင်ထိတော်ကျမဒါဝင်ရဖို့မစင်စားခုတော်ကျမစိတ်တက်ကြတယ်
လူစားဒီနဲ့စိတ်မကောင်းဖြစ်တယ်တရင်နေကြည့်ကျမအမျိုးသားပြောတယ်နင်တရားဟောရင်နဲ့တခါရဲရှင်သိလို့ရဲရင်အော်ဟစ်ခုံပေါက်အိမ်ရောက်တော့စိတ်တဒုံဒုံကြားပြီကျမအမျိုးသားတော့အရှိတိုင်းပြောတာပေါ့ငါဒီနေ့ဒါစိတ်ညစ်တယ်တိလားဒါပေမဲ့ဘုရားကကျမကိုမနည်းရစကားပြောတယ်ဘုရားကကျမကိုအပြစ်မတင်ဘူးနော်ကျမအမျိုးသားတော့နင်တော့ဘလို့လူလဲဒါပေမဲ့ဘုရားကကျမကိုအပြစ်မတင်ဘူးဘုရားကမနေ့ကကျမကိုစကားပြောတယ်အေးလိရှိရလဲအကြီးကျယ်နမိတ်လက္ခဏာလုတ်တယ်လေအကြီးကျယ်နမိတ်ဘာလပရောဖက်450ဆိုစိန်ခေါ်တခါတယ်ဘုရားအသက်ရှင်နေဆိုအောင်ပွဲစင်မိုးမရဘို့ဆူတောင်းမိုးမရမိုးရဘို့ဆူတောင်းမိုးရနမိတ်လက္ခဏာအကြီးကျယ်ဖြစ်တယ်မုတ်ဆိုးမနဲ့တားနဲ့နော်သူ့သားတခါတယ်ကျွေးရှင်နေလာသိမ့်တော့မယ်အိုးရီအလုံးစီဖြစ်နမိတ်လက္ခဏာအိုးအေလီယာလက်ထက်မှာနမိတ်လက္ခဏာကတော့အကြီးကြီးပဲဇရိတမျိုးကမုတ်ဆိုးမှမုတ်ညက်နဲ့နဲ့စီဘူးမှစီနဲ့နဲ့အင်တန်ကာလပတ်လို့အဲ့ဒီမုတ်ညက်လည်းမကုန်စီကလည်းမကုန်ပဲစားရတယ်အဲ့ဒီနမိတ်လက္ခဏာအကြီးကြီးတွေသူပြောတဲ့စကားတွေအောင်းတယ်ဒါပေမဲ့သူဘာဖြစ်သွားလဲဖိုးမယေဇဗေလလားအဲ့ဒီဘုရင်ရဲ့အမျိုးသမီးကငါပရောဖက်တွေငါဘာလာပရောဖက်တွေကိုတတ်လို့ဒီလူကိုငါအညှိုးထားမယ်လို့ပြောတဲ့မိန်းမတယောက်ကြောင့်သူကြောက်ပြီးတော့ကိုတော့ကျွန်တော်တေးတောင်တည်ခြင်းတယ်လို့ဖြစ်တယ်ဒါပေမဲ့ဖခင်ပြည့်မတင်ဟာလေလုယာဖခင်ဟာကောင်းကင်တမန်လွတ်ပြီးကျွေးတယ်ဟာလေလုယာစားပါမင်းသွားမယ်ခီဝေးသည်စားနောက်တစ်ခါပြန်တို့မုန်းနဲ့ရေပေးပြန်ကျွေးရေမရှိတဲ့အရက်မုန်းမရှိတဲ့အရက်မှာအေလိယာထံကိုအရောက်ကြွလာတဲ့ဖခင်ဖះကကျမကိုဘာပြောတခါလေးအားငယ်တဲ့အချိန်တော့ရှိပါတယ်စိတ်သက်သာတဲ့အချိန်တွေရှိပြန်ဖះကကျမကိုဘာပြောလဲမင်းရှိတဲ့နေရာကိုအေလိယရှိတဲ့နေရာကိုငါသွားပြီးကောင်းကင်တမန်ဆေလုတ်ပြီးအစာကျွေးပြီးတော့အားဖြည့်ပြီးတော့လမ်းပြပြီးသူ့ကိုကြီးသောအမှုတွေပြုဖို့ဗိတ်သိက်တယ်ဟာလေလုယာဩရှင်ဘုရင်နေခွဲခန့်မှုဘသူ့ကိုခွဲခန့်ပါမင်းရဲ့လက်ထောက်အေလိရှဲကိုရွေးကောက်ပါဆိုပြီးတော့ကြီးမားသောအမှုတွေဆောင်ရွက်ဖို့ဖခင်ဟာသူ့ကိုပြန်ပြီးတော့လမ်းဆန်းစေတယ်။အဲ့ဒီအရာကိုကျွန်မကြားတဲ့အခါမှာကျွန်မမနစ်ကလေအားရှိတယ်ဟာလေလုယာ။ဩမြမပြီအကြောင်းစဉ်းစားလိုက်ကိုမိသားစုအကြောင်းစဉ်းစားလိုက်ဘာတွေစဉ်းစားရင်လောကအရာကတော့ပြောစရာမကောင်းပါ။ဒါပေမဲ့ဖခင်ရှင်သင်ကိုအပြစ်မတင်ဘူး။ဖခင်ရှင်သင်ရှိရအရက်မှာကြွားလာပြီးသင်ကိုအားပေးဖို့အစဉ်သေးရှိတယ်။သင်ဟာတာမန်လူမဟုတ်ဘူး။ဖယားရဲ့ရွေးကောက်တော်သူဖြစ်တယ်။ဖယားဘိတ်သိမ့်ထားတဲ့သူဖြစ်တယ်။သင်မသိပေမဲ့သင်အထဲမှာဖယားဟာတက်သေးများစွာပေးခဲ့ပြီ။သင်ဟာကြောက်ရိုင်းမဟုတ်တော့ဘူး။သွေးထားသောလှပသောတောက်ပေါင်တောက်ပြောင်သောလူတွေလိုချင်သောဟာလေလုယာအလွန်တန်ဖိုးရှိသောကြောက်မြတ်အဖြစ်ဖယားရှင်ဟာဒီနေ့မြတ်မပြီးအခြေအနေကြားထဲမှာသင်ကိုသွေးထားပြီအဲ့ဒီသွေးနေတဲ့အရာတွေဘာလဲဖယားအသက်ရှင်နေဖယားနှုတ်ဘက်တော်မှန်ကန်နေဆိုတဲ့သက်သေးတွေဟာသင်ကိုသွေးထားပြီးသောကြောက်ခဲ့သောလှပတောက်ပြောင်ခြင်းနဲ့တန်ဖိုးရှိဖို့မြတ်မပြီးသားတွေဖယားရှင်သင်ကိုသွေးထားပြီဒါကြောင့်ဒီအချိန်ဟာသင်ထိုင်နေမဲ့အချိန်မဟုတ်တော့ဘူးညီးတွားနေမဲ့အချိန်မဟုတ်တော့ဘူးမောပန်းနေမဲ့အချိန်မဟုတ်တော့ဘူးထားဖို့အချိန်ဖြစ်တယ်ဟာလေလုယာလင်းဖို့အချိန်ဖြစ်တယ်သင်ရဲ့အလေးရောက်နေပြီဖခင်ဘုန်းတော်သင်ပေါ်မှာပေါ်ထွက်မဲ့နေရာရောက်လာပြီသင်အားဖြင့်ကြီးသောမှုကိုဖခင်ပြုခြင်းနဲ့သင်အားဖြင့်လူတွေကိုစိတ်တက်ကြနေတဲ့လူငယ်တွေကိုဆွဲထုတ်ခြင်းတာဖြစ်တယ်သင်ကြောင့်မြို့လေးရမဲ့တဲ့သူတွေမြို့လေးချင်းအရှင်ယေရှုကိုတွေ့ဖို့သင်ကိုဖခင်ရှင်အသုံးပြုခြင်းနဲ့ဒါကြောင့်ကျမတို့ရဲ့နေပယ်မှာကျမတို့နဲ့ထိတွေ့တဲ့သူတွေမှာသင်ထဲကသက်သေကိုပေါ်ထုတ်ရအောင်ငါတို့ဖရာသက်ရှင်နေငါတို့ဖရာတန်နိုင်တယ်ငါတို့ဖရာဟာငါပေါ်မှာကြီးသောအမှုကိုပြုခဲ့ပြီလို့တက်တေခံရင်ဝေငါရင်နဲ့ဒီနေ့မောင်မိုက်ဖုံးလန်းနေတဲ့မြေကြီးမှာလူသားတွေပေါ်မှာမောင်မိုက်ဖုံးလန်းတဲ့ထိုမောင်မိုက်ပျောက်ွယ်ဖို့ဟာလေလုယာယေရှုခရစ်တော်အဖြစ်ဖရာရဲ့အလင်းကိုထွန်းလင်းကြရအောင်ဖရာရဲ့ဘုန်းကိုသေဆောင်ကြရအောင်လို့ကျွန်မဝေငါရင်နဲ့ဒီကုန်းချုပ်ချင်ပါတယ်အားလုံးကိုဖရာကောင်းကြီးပေးပါစေ